င်္ဂလာပါရှင်နေစဉ်တင်ဆက်ပေးနေကြဒေါ်လန်နုပညာသတင်းတွေကိုတင်ဆက်ပေးသွားပါမယ်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာတွေကတော့အဆိုတော်မင်းလို့ရဲ့တည်၍ရှင်းကြသူများတခြင်းထွက်ရှိတဲ့အကြောင်းထားထက်တဲ့အယုံရောင်ရောင်ဝေးဘတ်တသိန်းရရှိခဲ့တဲ့အကြောင်းနဲ့လာစဉ်ပုံမှန်ပြုလုပ်နေကြဒေါ်လန်မောပြေဂီတာများအကြောင်းစတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းတွေကိုမတင်ဆက်ခင်မှာပရိသတ်တွေအနေနဲ့နေ့စဉ်တင်ဆက်ပေးနေတဲ့ဒေါ်လန်အမှုပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပုံမှန်ကြည့်ရှုခန်းစားနိုင်ဖို့ကျမတို့ဝင်းဝင်း Entertainment YouTube Channel လေးကို Like and Subscribe လေးတွေနှိပ်ပေးသွားကြဖို့တောင်းဆိုလိုက်ရပါတယ်ရှင်ပထမဆုံးအနေနဲ့အဆိုတော်မင်းလို့ရဲ့တည်၍ရှင်းကြသူများတခြင်းထွက်ရှိတဲ့အကြောင်းတင်ဆက်ပေးကြပါတယ်ကလေးခရိုင်အမှတ်လေးတရင်ရဲ့ရဲဘော်တဦးဖြစ်တဲ့ရဲဘော်ရွှေမိုးမင်းလုံးရဲ့တည်၍ရှင်းကြသူများတခြင်းအစ်ထွက်ရှိလာပြီးဖြစ်ပါတယ်။ကျယ်နေ generation လေးတခြင်းတွေကနေပရိသတ်နဲ့စတင်ရင်းနေလာခဲ့ပြီးအမှုပညာနယ်ပယ်မှာနာမည်တကူးနဲ့ရပ်တည်နိုင်လာခဲ့တဲ့မင်းလုံးဟာလက်ရှိမှာလည်းသူဝါဒနာပါရာအမှုပညာအလုပ်တွေလုပ်ရင်းဒေါ်လန်ကြီးတာဝန်တွေကိုကြာရနေရကနေတည်ဖို့နေသူလည်းဖြစ်ပါတယ်။လက်ရှိမှာကြာဆုံးဒေါ်လန်ကြီးရဲဘော်တွေအကြောင်းရေးဆက်တီးဆိုထားတဲ့အဆိုတော်မင်းလုံးရဲ့တေး၍ရှင်ကြသူများလို့အမည်ပေးထားတဲ့တခြင်းအစ်ထွက်ရှိလာခဲ့ပြီးမင်းလုံးကကလေးဖျားအမလေးတရင်တွင်တာဝန်ထမ်းဆောင်ရင်းကြဆုံးခဲ့သောရဲဘော်များ၍ဦးတော်လည်ရေးမှအာနာရှင်ဟုတော်လည်ရင်းကြဆုံးခဲ့ရတဲ့နေပင်ကနာအသီးသီးမှသူရဲကောင်းများကိုယခုထွက်ရှိလာတဲ့တေး၍ရှင်ကြသူများတခြင်းဖြင့်အလေးပြုခဲ့ပါတယ်။ဒီတခြင်းကိုလိုက်တာစတူဒီယိုမှရိုက်ကူးပေးခဲ့တာဖြစ်ပြီးပရိသတ်အများအပြားရဲ့အားပေးမှုကိုရရှိခဲ့ပါတယ်။အဆိုတော်မင်းလုံးကပရိသတ်တွေရဲ့အားပေးမှုတွေကြောင့်ပင်မရာကျိုးနဲ့ကြောင်းပြောခဲ့ပြီးတခြင်းကိုအမှန်တကယ်ကြရင်ကို့တကူစားဘာထက်လုံနိုင်မလဲသူမဟုတ်ဘာလုံမလဲဆိုတဲ့မိကုန်းကိုကိုအမြဲတမ်းပြန်မေးစီလိုကြောင်းလည်းပြောခဲ့ပါတယ်ပရိသတ်တွေအနေနဲ့အဆိုတော်မင်းလုံးရဲ့အသေးထွက်ရှိလာတဲ့တည်၍ရှင်းကြသူများတခြင်းလေးကိုမင်းလုံးရဲ့ official youtube channel လေးမှာတွားရောက်အားပေးကြဖို့တိုက်တွန်းလိုက်ရပါတယ်ရှင်ဆလဘီထားထက်တဲ့အယုံရောင်ရောင်ဝေးဘတ်တသိန်းခန့်ရရှိတဲ့အကြောင်းတင်ဆက်ပေးပါဦးမယ်။ဒေါ်လန်နုပညာရှင်ထားထက်တဲ့ရဲ့သူမကိုရိုင်းချီဖြစ်ပြုလုပ်ထားတဲ့ကိုရိုင်းထုံးအယုတ်ကလေးတွေအလုံးရောင်းကုန်သွားပြီဖြစ်ပါတယ်။ဒီအယုတ်ကလေးတွေဟာသူမရဲ့ဒေါ်လန်ကြီးကာလတလျှောက်လုံးမှာစိတ်ပင်ပန်းတဲ့အခါအခက်အခဲတွေကြုံလာတဲ့အခါတွေမှာစိတ်တည်ငြိမ်မှုရဖို့အတွက်ကိုရိုင်းပြုလုပ်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ14ရက်နေ့ကနေစတင်ရောင်းချခဲ့ခြင်းဖြစ်ပြီးပရိသတ်အပင်းမှုကြောင့်အချိန်ခဏအတွင်းမှာပဲအလုံးရောင်းချနိုင်ငံကစုစုပေါင်းထိုင်းပန်ငွေတသိန်းခန့်ရရှိခဲ့ပါတယ်။ဒေါ်လန်နုပညာရှင်ထားတဲ့ဟာသူမကိုရိုင်းပြုလုပ်ထားတဲ့ချီထိုးအယုတ်လေးတွေကိုဒေါ်လန်ရမငွေရရှိရန်အတွက်ရည်ရွယ်ကရောင်းချခဲ့ခြင်းဖြစ်ပြီးသူမရဲ့အချို့ပရိသတ်တွေကအယုတ်ဝယ်ခြင်းမဟုတ်ပဲဒေါ်လန်ရဲ့အတွက်ရည်ရွယ်ကပါဝင်ကူညီခဲ့ကြတာဖြစ်ပါတယ်။ချီရိုးရုပ်လေးတွေရောင်းချမှုမှရရှိလာတဲ့ငွေတွေနဲ့တော်လန်ကြီးအတွက်ရည်ရွယ်ကပါဝင်ကူညီထားတဲ့ငွေအလုံးကိုထားထက်တဲ့ကသူမရဲ့ Facebook လူမှုကွန်ရက်စာမျက်နှာကနေတဆင့်ပရိသတ်တွေကိုပြန်လည်ချပြခဲ့ပါတယ်ထားထက်တဲ့ကတော့အယုတ်ဝယ်ယူအားပေးသူများရောအယုတ်မယူပဲဒီအတိုင်းကူညီသူများအလုံးကိုကျေးဇူးတင်ရှိကြောင်းနဲ့ရရှိထားတဲ့ငွေကြေးအလုံးကိုမြေပြင်တော်လန်ကြီးတက်ဖွဲ့ရေးစီကိုအမြန်ဆုံးရောက်ရှိအောင်ပို့ဆောင်သွားမှာဖြစ်ကြောင်းအတိအပေးပြောထားပါတယ်ရှင်နောက်ဆုံးသတင်းတပုတ်အနေနဲ့လာစဉ်ပုံမှန်ပြုလုပ်နေကြတော်လန်မောပြေဂီတညာအကြောင်းတင်ဆက်ပေးပါမယ်။လွမ်းစီတဲ့မိုးမှုန်တိုင်းထန်တဲ့မိုးတွေကြားမှာခဏတာမောပြေရင်အေးစေဖို့လာစဉ်ပြုလုပ်နေကြတော်လန်မောပြေဂီတညာပျော်ပြေရေးအစီအစဉ်ပြန်လည်ရောက်ရှိလို့လာခဲ့ပြန်ပါပြီ။တော်လန်ရင်ကာလာတွင်စိတ်ပင်ပန်းမှုတွေကိုခဏတာမောပြေစီဖို့ရည်ရွယ်ပြုလုပ်တဲ့တော်လန်မောပြေဂီတညာအစီအစဉ်ကိုဇူလိုင်လ28ရက်စနေနေ့မြမချိန်ညနေ6နာရီခွဲမှာပြုလုပ်သွားမှာဖြစ်ပါတယ်။ဒီလအစီအစဉ်မှာပါဝင်အားဖြင့်ပြောပြသွားမယ့်သူတွေကတော့ Join MD နဲ့မြတ်ဆိုတဲ့တော်လည်ညီအမများပဲဖြစ်ပါတယ်။ဒီလရဲ့အစီအစဉ်လေးမှာပါဝင်တယောက်နာဆင်လို့တဲ့ပရိသတ်တွေအနေနဲ့ OF Fundraiser များကျင်းပပြုလုပ်လျက်ရှိတဲ့ Campaign 22ခုရဲကတစ်ခုခုမှာပါဝင်ထောက်ပို့ပြီး Messenger မှာတွားရောက်စီးရင်တွင်ယုံပြီးပါဝင်နိုင်မှာပဲဖြစ်ပါတယ်ရှင်။ကျမကနေဦးမေပါ